ကဲ73ခန်းရှိရတယ်မှာဆန္ဒခံရောက်လာပြီနောက်ဆိုရဆန္ဒခံအခန်း၁ခန်း၁ခန်းရောက်လာပြီခန်း၁နဲ့လေးဆရာကောင်းထင်တယ်မေးထေချလိုက်ကြီးမြဲတပြေးပြင်းတဲ့စာရီများလာပြီနောက်ဆိုရနော်စာရီလို့တော့ချက်ပရာတွဲ73ခန်းရှိရတယ်မှာဆန္ဒခံမြောက်အခန်း၁ Electromanet doesn't A L A C D R O A G N A T I S M ဆက်ပြေပြေရှင်းပောင်းသွားရင်နော်စာလုံးလေးပါဆိုပြပြီးပောင်းသွားတယ် electrical magnetism လျှပ်စစ်သံလိုက်ဓာတ်ပညာဘယ်လိုလိုလျှပ်စစ်သံလိုက်ဓာတ်ပညာ electrical magnetism လို့ခေါ်တယ်နော်ကြာပြောင်းပောင်းရမယ် A L A C D R O M A G N A D I S M electromagnetism လျှပ်စစ်သံလိုက်ဓာတ်ပညာ electromagnetism ဟုတ်ပြီနော် electromagnetism ပြောပါလဲ electromagnetism ၃ဘောပေါင်းများစား EL E C T R O M A G N E T I S M electromagnetism E L E C T R O M A G N E T I S N, e e M ELECTROMAGNETISM ELECTROMAGNETISM မှာကြည့်သင်ရမယ့်အပိုင်းပါပါဆရာကြော်ပြီးတော့ပုံစံအတွက်နဲ့ပတ်သက်တဲ့ theory ဆက်သင်မယ်ဟုတ်ပြီနော်ရှေ့မှာတော့ဆရာတို့သင်ခဲ့ရတဲ့ clear ဆင့်မှာစသို့ဘောင်6ခန်းရှိတယ်1 8ကို static electricity static electricity ဘေးကမှ ပြပါဆရာပါ17စနစ်10စနစ်ထိရဆရာတို့က electric current current စီးတာတွေနဲ့ပတ်သက်ပြီးဆရာတို့သင်ကြားရတယ် start ရဲ့ electricity နဲ့ current စီးတဲ့အပိုင်းတွေနဲ့ဆက်သွယ်မှုမရှိဘူးဟိုက current လျှပ်စစ်တွေညိနေတာ current ဆိုတာလျှပ်စစ်တွေရွေရှားနေတာだမဲ့ဟောပြီနော်အကျိုးသက်ရောက်မှုခြင်းမရှိကြဘူးအဲ့တော့လျှပ်စစ်ညိနေတာနဲ့ electromagnets နဲ့အကျိုးသက်ရောက်မှုမရှိဘူးလျှပ်စစ်တွေရွေရှားမှသာတန်လိုက်ဓာတ်တွေဖြစ်ပေါ်လာတယ်တန်လိုက်စက်ကွင်းတွေဖြစ်ပေါ်လာတယ်ဟောပြီနော်အဲ့တော့ဆရာဘာသင်ပါလဲဆရာကြည်လား ammeter ကြော အမ်အမ်အေဒီရအမ်မီတာငါဆိုရဲတိဝိတာမပေါင်းနေတော့အဲ့လိုအမ်မီတာလို့ဆရာလဲတက်လိုက်တော့600ကျောင်းသား6တန်းခွဲကျောင်းသားဆရာပြောရမှာလေဆရာရဲ့အခန်း30မှာဆရာသင်ခဲ့ပြီးသားပါလေအခုသင်မဲ့အမ်မီတာဒီဆရာ current တိုင်းယုံလေး current တွက်ရုံလေးမဟုတ်တော့ဘဲနဲ့အမ်မီတာတိဆောက်ပုံသင်ကြားမှာဆရာဟုတ်ပြီနော်အဲ့လိုပြောပြီးချက်ခုဗားပြန်ပြောပါလဲဆရာ tin အမ်မီတာရဲ့ဒိတ်ပဲ tin အမ်မီတာကိုဘယ်လိုတိဆောက်မလဲ3အမ်မီတာမှာဆရာ3မဲ့ equation တင်ချာကြီးများကြီးကပါလေဖြင့်ဘယ်လိုပို့္ဆာတွေတို့မလဲအဲ့လိုအဆင့်3000နဲ့ဆရာသင်မှာဟုတ်ပြီနော်အဲ့တော့တပည့်တို့ကဟိုအမီတာဆိုအားဆရာကျွန်တော်တို့သင်ခဲ့ပြီးသား current ကိုတိုင်းတာတဲ့ criteria လောက်အဲ့လောက်လေးနဲ့မရတော့ဘူးအများကြီးလာတော့မှာဟုတ်ပြီနော်ကြည့်တပည့်တို့ကြည်တာစပါအမီတာတိချက်စပြောပြီးအမီတာဆိုဒီမှာဟုတ်တယ်တပည့်တို့သိပြီးသား ਆ ပဲပြန်ရေးပြီး current အတိအကျပြောရင်ပြောစရာဘာ current လဲ electric current တခေါင်းချင်းနေမေးတော့အသေးချာလိုက်လိုက်ပြီ အဲ့မင်းတို့အမေးတယ်ဆိုတာဆရာပျော်လို့မိတာမဟုတ်စာချက်ပေးတာစာချက်ပေးတာလိုက်လိုက်ဖြီးအဲ့လိုလိုက်လိုက်ဖြီးမှာဆာရရမှာအဲ့လိုပြန်ပြောမယ်တခေါင်းနဲ့ပြောရင်ပါလေနှခေါင်းပြောရင်လျှပ်ထရစ်ကာရန့်ကာရန့် IO တိုင်းတာသောကရိယာတဲ့ဟာတိုင်းတာသောကရိယာတဲ့အဲ့တော့မှတ်တာပြောပြီနော်အမီတာဆိုနေမှာကာရန့် IO တိုင်းတာသောကရိယာတစ်ခုဖြစ်ပါသည်ပြန်ပြောစရာ แอมมิเตอร์ဆိုဒီမှာကာရန်အိုင်ကိုတိုင်းတာသောကိရိယာတစ်ခုဖြစ်ပါသည်လိုက်ဆိုအမ်มิတာ is an electrical device အမ်มิတာ is an electrical device which is used which is used to measure the electric current to measure, to measure the electric current ဒါပဲအဲကြမ်း electric current လို့အပြည့်စုံထဲလိုက်ချို့ကျောင်းသားဆရာပြောရဲဆရာရဲကျွန်တော် electric current လို့မရေးလိုက်ဘူး current ပဲရေးလိုက်ရရတယ်လေ electric current န <Karen. S 2> ှလုံးမရေးပဲတစ်လုံးနဲ့ရေးပါလေ current အဲ့တော့ပြန်ပြောစေအောင်แอมมิတာဆိုဒီမှာ แอมมิเตอร์ဆိုဒီမှာ current i ကိုတိုင်းတာသောကရိယာတစ်ခုဖြစ်ပါသည် definition လေးပြန်ဆိုပြဆရာ။ An ammeter is an electric device which is used to measure the electric current ။သားမမိပြီ။ current ကိုတိုင်းတာဖို့ဘယ်ပြည့်စုံခရိယာသုံးလဲဆိုပါလဲ။ Ammeter ။ Ammeter ဒီဘာတိုင်းတာအတွက်လဲဆိုရင် electric current ကိုတိုင်းတာရင်အတွက်ဒါပဲကဆိုပဲ။ဟုတ်ပြီနော်။ Okay. အဲ့ဒီ ammeter တိဆောက်ဖို့အတွက်လာပြီ။ ပြစိကရိယာလေးတစ်ခုနဲ့ဆရာစာမေးဆက်ပေးပြီပြစိကရိယာလေးတို့ဟောပြီနော်ဂျီဒါတို့နံပါတ်ပေးတယ် G A L V A N O M E D A ကာဗာနိုမီတာကာဗာနိုမီတာနော်ကာဗာနိုမီတာလို့ခေါ်တယ် G A L V A N O M E D A ကာဗာနိုမီတာ3ဟောပေါ့ GALVANOMETER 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 ဟုတ်တယ် Galvanometer တေ v ာ a ့ဟုတ်ပြ e ီတေ e ာ R, ့ချ um ိုးတချ L ိ v ု a ့တည် o းက Galvanometer လိ e ု D ့လ e ည် R, းထွက um ်တယ်ခ da. ျိ um ုးကဆရာတို့ကတော့ဂါလို့ထွက်တယ်နော ode, no? ga ် Galvanometer ပါလ um ဲ Galvanometer ဟုတ်တယ် Galvanometer um Galvanometer လေးရ da. ှိမယ um ် Galvanometer မှ ga ာ resistance ရှ um ိမယ် resistance a ne pya resistance ba ne pya a ne pya galvanometer man te yang lo g re da yi lai rg ba ji lai rg rg equal to the resistance of the galvanometer tong paw rg equal to the resistance of the galvanometer naw ta kawk rg equal to the resistance of the galvanometer houte de sa ba do ma byo pi no current i on tai na le pisi krei ya သွောသွားပြီးတော့စေးအိုက်မှာသွားပြီးတော့တိုင်းတာလို့ရချင်းစာကစ်ရှဲမှာ series ဆက်ပြီးတိုင်းရတယ်ဘာဆက်ပြီးတိုင်းရတယ်ဟုတ်တယ် series ဆက်ပြီးတိုင်းအဲ့ဒါလေးပါရေးပေးတော့အောင်မေဟိုမှာလည်းဆရာတကရေးပေးခဲ့ပြီပါဘီ series ဆက်၍တိုင်းရမြေ series ဆက်၍တိုင်းရမြေဆိုဆရာသင်တာပါတယ်တီဆောက်တဲ့အခါမှာဖြောင်းပြောင်းတီဆောက်ရတယ်ဘာတီဆောက်ရအောင်လဲ series ရဲ့ဆက်နေမဲ့ဘာလဲ parallel တီဆောက်ရမြေဒါပဲ parallel တီဆောက်ရ အာကောင်းတယ်ပါပြန်တဲ့ revision လေးပြန်မေးတာ chapter 10တော့ဆရာသင်ခဲ့ပြီးသားအဲ့တော့ galvanometer တော့ရသွားပြီဆရာဘာလို့ရမလဲဆရာ resistant အလွန် നേ တဲ့ wire ကြိုးလေးယူခဲ့ဘယ်လိုလို resistant നേ wire ယူခဲ့ဒါလေးကဘာလေးလဲလို့ပြောရင်ကြီးဒါက resistance ရှိလို့ resistor ပုံလေးထည့်လိုက်တယ်သူ resistant တွေအလွန် നേ ချင်းကြောင့်အာရောင်ပြလို့မရအောင်အာသေးနဲ့ပြရယ်အဲ့လာဒီဘာလေးလို့ပြောရင် low resistant wire ဘယ်လိုလို low resistant wire ဘာ resistance wire precision အလွန် നേ တ <stop> ဲ့ <horse rí> e> so, wire ကြိုးဘယ်လို wire ကြိုးလဲ precision အလွန် നേ တဲ့ wire ကြိုး wire ကြိုး low resistance wire ပါ wire ပါ precision နဲ့အလွန် നേ ချင်းကြောင့်အာကြီးတော်ပေါ်ပြလို့မရဘူးအသေးလေအသေးနဲ့ပြရယ်အဲ့တော့မှဆရာမလုပ်မလဲဆရာအဲ့ galvanometer နဲ့ low resistance wire နဲ့ကိုကြည့်တာ parallel ဆက်သွယ်လိုက်ပါ रे ဘယ်လိုဆက်သွယ်လိုက်ပါဆက်သွယ်လိုက်ပါ रे ပဲ parallel ဆက်သွယ်လိုက်ဟိုဘက်ဒိတ်ဒီဘက်ချိုးတာလေးထုတ်ပြလိုက်ဟိုဘက်ဒိတ်ဒီဘက်ချိုးတာလေးထုတ်လိုက် a နဲ့ b ကြာဘာနဲ့ဘာကြာအဲ့တခုလုံးနေပြင်လင်အဲ့ parallel အတွက်တခုလုံးနေပြင်လင် ammeter ရရစီေဩဘာရစီလေ identical အဲ့ဆို ammeter ဆိုဇာတို့သင်တာရေ a နဲ့ပြဘာနဲ့ပြဝိုင်းလေးဝိုင်းဘာလေးဝိုင်း ammeter ရဲ့ဆားကစ်ဆင်ပဲဘာရဲ့ဆားကစ်ဆင်ပဲ a နဲ့ b ကြာဘာနဲ့ဘာကြာဘာနဲ့ဘာကြာ ammeter a နဲ့ပြရေပြီးပြပဲအဲ့ဒါဒီပြင်လင် ammeter ရရစီသွားရေဩတွေ့လားပုံနေနဲ့ဇာ theory ပုံပြီးွားပါဘီ अच्छाले अदेदै ထက်ရှင်းပြပါမယ်အမီတာအေအဲ့တော့ကြည်သာထပ်ပြောမယ်နော်ကျမကြည့်သာပြောသေးတော့ဗားမီတာလေဂါဗာနိုမီတာပါလေဂါဗာနိုမီတာအဲ့ဂါဗာနိုမီတာအောင်မှာဗားနဲ့ parallel ဆက်ရမှာလေ low resistant wire နဲ့ parallel ဆက်ရမယ်အဲ့လို parallel ဆက်လိုက်လို့ရလာတဲ့ဒွွဲလုံးကိုနံပါတ်ပေးပေါင်းခေါ်ပါသည်အမီတာကိုခေါ်ပါသည်ဒါပဲဒါပဲအေးနောင်သောအချိန်မှလေတဲ့ I low resistance wire อูเด่นามယ်ပြောင်းขอเด่ low resistance wire low resistance wire လ oh, ိ a ု U ့မခေ D ါ်နဲ U ့တေ D ာ့เด่နามယ်ပြ D ောင် U းขอเด่ shunt ခေ sh ang. Sh ang Ay, so sh ါ်ပ ba ါသည်ဩော်ပြောပြမလို့ခေါ်ပါသည် shunt 3ဘောင်း shunt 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 ခေါ်ပါသည်အဲ့တော့ shunt ဆိုတာဘာလဲလို့ပြောရင်တခုံးနဲ့ပဲဖြီးပါလဲ low resistance wire ခုခံမှုအလွန်သေးသောဝါယာကြိုးသေးကြလိုက်ပြပြန်ပြောရှမ်းဆိုတာဘာလဲအင်္ဂလိပ်လိုပြော low resistant wire မြန်မာလိုပြောခုခံမှုအလွန်သေးသောဝါယာကြိုးပြန်ပြောဘယ်လိုလိုခုခံမှုအလွန်သေးသောဝါယာကြိုး low resistant wire ဒါပဲသဘက်အဲ့တော့နောက်သောအခါမှာလည်းကြိအမ်မီတာရရဖို့တဲ့ဇကာကိုပြောရင်သူ့ကိုထည့်မသုံးတော့ဘူးနောက်မှရှမ်းအကြောင်းပြောတော့မှသူပြန်ပါလာမယ်ပြောပြီနော်ဂါဗာနိုမီတာကိုရှမ်းနဲ့ parallel ဆက်သွယ်လိုက်တော့ကအမ်မီတာကိုရရှိပါမည် နောက်တစ်ခေါက်ပြန်ပြောမယ်တမဲလို့ပြောရမှာဖြင့်ဂါဗာနိုမီတာကိုရှမ်းနဲ့ပယ်လယ်ဆက်သွယ်လိုက်တော့အမ်မီတာကိုရရှိပါမည်ပြောဂါဗာနိုမီတာကိုဂါဗာနိုမီတာကိုရှမ်းနဲ့ပယ်လယ်ဆက်သွယ်လိုက်တော့အမ်မီတာကိုရရှိပါမည်အစားပြန်ပြောအမ်မီတာဆိုဒီမှာအမ်မီတာဆိုဒီမှာ current i ကိုတိုင်းတာတော့ခရီးအားတစ်ခုပင်ဖြစ်ပါသည်ဘယ်လိုရရှိမလဲပြောပါ ဂါဗာနိုမီတာကိုရှမ်းနဲ့ပယ်လန်ဆက်သွယ်လိုက်တော့အမ်မီတာကိုရရှိပါပြီဒါပဲပြင်တယောက်ချင်းမေးပါအသာဆုံးပြန်ပြောစရာနောက်တစ်ခေါက်ပြန်ပြောအမ်မီတာဆိုဒီမှာ current i ကိုတိုင်းတာတဲ့အခွေ့ယာတစ်ခုပင်ဖြစ်ပါသည်ဘယ်လိုရရှိပါလဲဂါဗာနိုမီတာကိုရှမ်းနဲ့ပယ်လန်ဆက်သွယ်လိုက်တော့အမ်မီတာကိုရရှိပါပြီဒါပဲအဲ့တော့မှပြန်လာပြီပြန်မေးရသေးတယ်ကွာညီအစ်ကိုရှမ်းဆိုတာဘာလဲဘယ်လိုလိုရှမ်းဆိုတာရှမ်းဆိုတာတစ်ခေါက်နဲ့ပြန်မေးပါလား ဒါမဲ့မင်းအဆရာပြောတယ်ဆရာလေကျွန်တော်မှာဝိုင်ချိုးချောင်းရှိတယ်လိုးရဆစ်စတန်ဝိုင်ရှိတယ်ဆိုဒီဆရာလာပြတယ်အဲ့လိုးရဆစ်စတန်ဝိုင်ကိုရှန့်လို့ခေါ်လို့မရအောင်ဟာဘာလို့ခေါ်လို့မရအောင်ရှုပ်သွားပြီเนาะရှန့်နေခုလားဆရာပဲဘာလို့ရဆစ်စတန်ဝိုင်လဲပြောမြင်နော်နမူနာပြောခြင်းမယ်တေချာစဉ်းစားကြည့်ဘုန်းကြီးတွေဘာလဲယောက်ျားလားမိန်းမလားဘုန်းကြီးတွေယောက်ျားလားမိန်းမလားဟာရဲပြဖြာဟာဒါမဲ့ယောက်ျားတိုင်းတွေတော့ဘုန်းကြီးမှန်ဘူး အဲ့တော့ကနမင်းကလျှောရဆစ်ဆာဝါယာလေးတွေ့တိုင်းရှမ်းလို့ခေါ်လို့မရဘူးရှမ်းလို့ခေါ်ခြင်းအဲ့လိုးရဆစ်ဆမ်းဝါယာဒီဂါဗာနိုမီတာနဲ့ဘယ်လိုဆက်ထားရမလဲအဲဘယ်လဲဆက်ထားရမှာရှင်းလားဥမနမူနာပြောမယ်နမူနာပြောမယ်ဥတုတ်ကြီးသားဥတုတ်ကြီးသားဘာလို့လဲမောင်ထက်အဲ့တော့မောင်ထက်တိုင်းဥတုတ်ကြီးသားလို့ပြောလို့ရမလားပြောရမလဲဥတုတ်ကြီးသားတယောက်တည်းဥတုတ်ကြီးရဲ့သားသားလေးမောင်ထက်ဒါပဲကျန်တဲ့ မောင်းထက်တွေလဲရှေ့ရင်ရှိအောင်မှာဆရာတို့ကကြံတဲ့မောင်းထက်နဲ့သွားမပြောနဲ့အဲအဲ့လိုသဘောမျိုးဟုတ်ပြီနော်အဲ့တော့ရှန့်နေပါလဲလို့ပြောရင်ပြောပါလဲလိုရဆင်ရှန့်ဝါးဒါမဲ့လိုရဆင်ရှန့်ဝါးတိုင်းကိုရှန့်လို့ခေါ်လို့မရဘာနဲ့ဘယ်လိုဆက်ထားမှာလဲဂါဗာနိုမီတာနဲ့ parallel ဆက်သွဲထားမှာတေးချလိုက်ပြောဘယ်လိုဘယ်လိုဂါဗာနိုမီတာနဲ့ parallel ဆက်သွဲဆောက်အောင်လာမကြည့်နဲ့စာအုပ်ကြည့်သီအိုရီကြည့်စာအုပ်လာမကြည့်နဲ့ဟိုစာအုပ်ကြည့်စာအုပ်ကြည့်ပြီပြောအဲ့တော့ပြောပြီနော်လိုက်ပြောရှန့်ဆိုဒီမှာရှန့်ဆိုဒီမှာဂါဗာနိုမီတာနဲ့ဂါဗာနိုမီတာနဲ့ parallel ဆက်သွဲထား दो लोरेसिस्टेन वायर ပင်ဖြစ်ပါသည် लोरेसिस्टेन वायर ပင်ဖြစ်ပါသည်ရှန်ဆိုဒီမှာရှန်ဆိုဒီမှာဂါဗာနိုမီတာနဲ့ဂါဗာနိုမီတာနဲ့ပ Paralel ဆက်သွဲရသော Paralel ဆက်သွဲရသော लोरेसिस्टेन वायर ပင်ဖြစ်ပါသည် लोरेसिस्टेन वायर ပင်ဖြစ်ပါသည်ပြောင်းပြောစရာရှန်ဆိုဒီမှာရှန်ဆိုဒီမှာဂါဗာနိုမီတာနဲ့ Paralel ဆက်သွဲရသော लोरेसिस्टेन वायर ပင်ဖြစ်ပါသည်ပြီးပြီ၃ချက်ပဲအစားပြန်စားမယ်ပြောင်းပြောစရာအမီတာဆိုဒီမှာအမီတာဆိုဒီမှာ current i ကိုတိုင်းတာတော့ criteria တခုပင်ဖြစ်ပါသည်ကိုပေါ့စူပါတော့လေဗာဖြစ်တာလေပြောင်းပြောအမီတာဆိုဒီမှာအမီတာ ဘလုတ်ရရှိမလဲပြောစရာအောင်အမ်မီတာရရဖို့အတွက်ဂါဗာနိုမီတာကိုရှန့်နဲ့ parallel ဆက်သွယ်လိုက်တော့အမ်မီတာကိုရရှိပါသည်ရှန့်ဆိုဒီကပဲနေပြောဂါဗာနိုမီတာနဲ့ဂါဗာနိုမီတာနဲ့ရှန့် parallel ဆက်သွယ်ဂါဗာနိုမီတာနဲ့ parallel ဆက်သွယ်ထားသော low resistance wire ကိုရှန့်ကိုခေါ်ပါမယောပါနဲ့ဒုတိယ channel တတိယအချက်ကိုယောနေတယ်ပြန်ပြောပြအောင်မယ်ဆရာအမ်မီတာစုံဒီမှာ galvanic ion dynamo ကြိယာတခုမြင်ဖြစ်ပါသည်ဘယ်ကမှဓာရရမလဲဒါနဲ့ဒါ parallel ဆက် ဂါဗာနိုမီတာကိုကာဗာနိုမီတာကိုရှန့်နဲ့ပယ်လေဆက်သွယ်လိုက်တော့ကာအမီတာကိုရရှိပါပြီ။ရှန့်အကြောင်းပြန်လာပြီ။ကာဗာနိုမီတာနဲ့ပယ်လေဆက်သွယ်ထားတော့လိုးရဆစ်စတမ်ဝါယာကိုရှန့်ကိုခေါ်ပါပြီ။ဘယ်နှချက်လဲ။၃ချက်။တုံညာအဲ့လားပဲလားရောနေနဲ့နောက်ဆုံးချက်ပဲပြန်ပြော။ရှန့်ဆိုဒီကားပဲနေပြောကာဗာနိုမီတာနဲ့ကာဗာနိုမီတာနဲ့ပယ်လေဆက်သွယ်ထားတော့လိုးရဆစ်စတမ်ဝါယာကိုရှန့်ကိုခေါ်။အေးပြီးပြီပေါ့ဒါပဲ आओ ။အဲ့တော့မှလာပြီ။ဆရာတို့ကမလိုအပ်ပါနဲ့ဆရာတကယ်အတီးခါတွတ်မယ်အကြောင်းရပါသေး။ အမ်မီတာဖြစ်ပေါ်လာဖို့အတွက်မင်းပုံစံလေးရောက်အောင်ဂါဗာနိုမီတာပေးရမယ်ပေးရတဲ့သာရက်စစ်ရှင်ပြရအောင်ဘလောက်အမ်မီတာကာရန့်ဖြတ်စီးတာကိုတိုင်းကြည့်လဲမိန်ကာရန့် i ပြောပါကာရန့် i ဆိုလိုဒီမှာမိန်ကာရန့် i နေမှာဒါအမ်မီတာတစ်ခုလုံးဖြတ်စီးမဲ့ကာရန့် i equal to the current flowing through the ammeter i equal to the current flowing through the ammeter ပြောပြော i equal to the current flowing through the ammeter နောက်တော့ i go to the current flowing through the ammeter di ar the as, e le o share ma belaw ammeter phat be bo twet i galvanometer ne parallel set twae me shunt resistance belaw le ala twa khae ma a lo poutsar de ma ammeter lo pa la yin shunt resistance lo twa ma ar the o twa ma da be ni ma le ar the the tou me athe le o the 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 tou me ar the equal to the resistance of the shunt byo ar the equal to the resistance of the shunt อชแรซิสเทนซ์บาเรซิสเทนซ์อชแรซิสเทนซ์ชแรซิสเทนซ์တို့ชแรซิสเทนซ์အလွယ်လေးခေါ်လိုက်တာပြန်ပြော R = to R = to the resistant of the shunt อชแรซิสเทนซ์ชแรซิสเทนซ์အဲ့တော့သုံးပါဆရာတို့ဟုတ်ပြီเนาะအဲ့တော့ပြန်ပြောမယ်တကွန်းကြီးညီပြန်ဆိုမယ်ဇာတကွန်းစုံညီမတကွန်းလိုက်ဆို RG = to the resistant of the galvanometer RG = to the resistant of the galvanometer i = to the resistant of the shunt i = to the, the resistant um of the shunt or oh, shunt resistant or oh, shunt resistant i = to the current flowing through the ammeter i = to the current flowing through the ammeter <rape> ဒါပဲအဲ့တ <Shame, Amsterdam. S 1> ော့ပုံစံလေးမှာမှတ်တာအမီတာပုံစံလေးပါတိုင်းအမေးများတာဒီပါမေးလဲအဲ shunt resistor ကိုရှာခိုင်းတာဘယ်လိုလိုရှာခိုင်းမှာ key i shunt resistor ဘယ်လိုရှာမလဲလာပြီအဲ့တော့ပြောပြီဆရာ အပေါ်ကဂါဗာနိုမီတာကြီး current အများကြီးဆီတာကိုမခန့်စားနိုင်ဘူး။တရားလာတဲ့ကားလေးမှမှာနည်းနည်းလေးပဲဆီရမယ်။100ရာဂိုင်ုံနဲ့ပြောရင်100ရာဂိုင်ုံလုံးလားဘာလား။100ရာဂိုင်ုံလုံးလား။100ရာဂိုင်ုံဆီ။100ရာဂိုင်ုံဆီ။69ရာဂိုင်ုံအောက်ကိုဆီ။69ရာဂိုင်ုံအောက်ကိုဆီ။အနည်းလေးနည်းနည်းပဲနည်းနည်းပဲအဲ့ဂါဗာနိုမီတာနည်းနည်းလေးဆီတာပဲခန့်နိုင်တယ်။ဘလောက်နည်းလဲဆရာ current i လို့တော့ပြရလို့မရတော့ i အသေးတည်း။봐ดิ။ i သေး။နည်းတာလေးကိုဆရာတို့အသေးလေးနေပြလိမ့်ရှိတယ်ဟုတ်လား။ i အသေးလေးဒါပဲ။အဲ့တော့ i သေး=ဘယ်သူ့ကိုဖြတ်ဆီတဲ့ current လဲ။ ကာဗာနိုမီတာကိုပြသတဲ့ current ပြောရအောင် i = i = the, the current flowing through the galvanometer ပြော i = the current flowing through galvanometer ဟုတ်တယ်ပြန်ပြော i = i = the current flowing through the galvanometer ဒါပဲကွာဒါပဲအဲ့တော့မှလားဘင်းအပေါ်၁00ခိုင်နှုန်းစီသွားတယ်ဒီမှာ၁00လားဒီမှာဘာလားတိအဲ့ဆိုဒီကဘလောက်လဲ69ဓာရရဖို့အတွက်ဒီ i နဲ့ကဘာသေးလို့နို့ အိ know, no. I know, I death, ုင်သေး ਉਹ န okay. <It> ုတ်အဲ့တ so ေ Taiwan ာ့အောက်မှာသွားတယ်တန်ဖို့မသိလို့တင်နေတာပဲကြီးအိုင်မိုင်းနဲ့အိုင်သေးဘယ်လိုလိုအိုင်မိုင်းနဲ့အိုင်သေးတွေကဘသူ့ကိုစီးနေတာလဲဟုတ်တယ်ရှော့အောင်စီးနေတာအဲ့တော့စီးနေမဲ့ current ကြီးပြောပြောအိုင်မိုင်းနဲ့အိုင်သေးဒီအိုင်သေးနဲ့ဆိုရင်နည်းမှလာများမှလာတော်တော်များတယ်အဲ့ဒါများဖို့တဲ့အိုင်များဖို့တဲ့အားဒီပါပြရတယ်ဟုတ်တယ်အဲ့တော့ဆောင်မင်းကောမှမေးတယ်ရှော့ resistance တွေဘာလို့နေရတာလဲဘယ်လိုလိုရှော့ resistance တွေဘာလို့နေရလဲဘာလို့နေရလဲဆိုမှသာ ကာဗာနိုမီတာဒီကာရန့်နေနေစီးတာကိုသာခံနိုင်တယ်ဘယ်လိုလိုကာဗာနိုမီတာဒီကာရန့်နေနေစီးတာကိုသာခံနိုင်တယ်ထို့ကြောင့်ရှန်ထဲမှာများများစီးရပါမည်ဘယ်လိုရှန်ထဲမှာများများစီးရပါကာရန့်များများစီးဖို့တဲ့ရီစစ်တန်နေပေးရပါမည်အုန်းစော်ရဂျာလို parallel မှာတင်ခဲ့လေရီစစ်တန်နေတဲ့ဘက်ကိုကာရန့်များများစီးဘယ်လိုလို ဘလုံးဘလုံးနောက်တစ်ခေါက်ပြန်ပြောမအောင် chapter 10တော့အသင်လာတဲ့ဟာလေး resistor နဲ့တဲ့ဘက်ကို current များများစီးသူ့တဲမှာ current များများစီးမှ galvanometer လေးကို current ဘာပြည့်သွားမလဲ။နည်းနည်းပဲဆိုထូចောက် current များများကိုအများခေါ်ဖို့တဲ့ resistor ဘာပြည့်ဖို့လိုပါသည်နဲ့ဖို့လိုတယ်အားဒါပဲအဲ့ resistor နဲ့တာနဲ့သူတကယ်လို့ shunt ဆိုတာဆရာပြောပြမယ်နော်အင်္ဂလိပ်စာမှာ shunt ဆိုတဲ့သဘောကလမ်းလွှဲရည်ဒီ shunt ဆိုတာပါလဲလမ်းလွှဲရည်လမ်းလွှဲတာဆရာတို့အဲ့ဒီသုံးတုံးတွေမှာသုံးလဲဆရာဆရာတို့မိရထားတွေမှာအ धिक သုံးတယ် shunt တိန်လုတ်တယ်လို့ခေါ်တယ်မိရထားတွေမှာ လမ်းလွှဲပေးရရန်ကုန်ဗူဒာကြီးတဲမှာမြေရထားလမ်းကြောင်းနဲ့အများကြီးရှိတယ်အဲ့မှာမှမြေရထားတကယ်လို့ထွက်လဲတော့တော့လမ်းကြောင်းอ่ะဆရာနှစ်ကြောင်းပဲရှိတယ်အဝေးပြေးလမ်းကြောင်းကကြောင်းရဲ့ဆရာတို့မြို့ပဲရထားလမ်းကြောင်းကကြောင်းอ่ะဒါပဲရှိတယ်နှစ်ကြောင်းပဲတော့တကယ်လို့အဝေးပြေးလမ်းကြောင်းဆိုရင်တော့ဆရာနောက်ဆုံးမြို့တွေရထားထွက်သွားပြီမြို့တွေရထားထွက်ပြီနော်မြို့ပဲလမ်းတွေရထားထွက်ပြီဆရာတို့နိုင်ငံမှာဆိုရင်မြို့ပဲလမ်းတွေရထားထွက်တာဆိုဆရာတို့မြန်မာနိုင်ငံမှာဆိုရန်ကုန်ဗူဒာကြီးទីရန်ကုန်မြို့လေမှာရှိတယ် ရန်ကုန်မြို့လေမာရှိတယ်ရန်ကုန်မြို့လေမာရှိပြန်းစိုးရမ်းမာရှိတယ်ရန်ကုန်မြို့လေရည်သားထွက်ပြီးသွားနေပြန်နဲ့ဘယ်နာမှာစပြီးတော့ဆရာရှန်တိန်လောက်လိုက်လဲဆရာမြရတာလန်းကြောင်းစီနှစ်ကြောင်းပဲရှိတော့လဲဆရာဆရာပြောပြနော်ရန်ကုန်ဘူတာကြီးကနေစထွက်တယ်ပဇွန်တော်မြို့နယ်အထိနှစ်ကြောင်းပဲရှိတော့တယ် Highway Railway Road ကကျတော့မြို့ပဲ Round talking ပေါ့เนาะ Sorry Round around around about รอบ about town ပေါ့လေအဲ့တော့မြို့ပဲရတာ system အဲ့လားလေးမအဲ့မကထက်ကွဲသွားတယ်တလန်းမဲရှိတော့ဗေတော့မှတလန်းမဲရှိတယ်ဆရာဟိုးတောင်းပွေလေးကနေကြော်သွားတယ်ဆရာဒဂုံနေဘက်ကိုတန်ငန်းညော့ဘက်ကိုပတ်ပြီးတန်းကြောင်းကြောင်မဲရှိတော့အဲ့အဲ့လိုသဘောမျိုးအဲ့ကျန်ရှန်တိန်လိုသုံးတယ်ပြောပါလို့သုံးတယ်ရှန်တိန်လိုသုံးတယ်လမ်းလွှဲပေးတာဘာလို့လွှဲပေးတာအဲ့တော့ကဒီမှာလဲကားတော်ကိုလမ်းလွှဲတာဘာလို့လမ်းလွှဲတာလဲသိလားမြားများအုပ်ကိုသွားမအပေါ်ဘာပဲသွားမယ်အဲ့တော့မှရှက်မကျုံးသွားမှာမင်းအဲ့တော့ဘာလို့ချင်းလဲဆရာပြောရဲနမူနာတခုဒီကျိုးသားလေးကိုသွားဆွဲဖြုတ်လိုက်သွားဆွဲဖြုတ်တာနဲ့ဆရာပြောဒီမှာအရင်ကဘယ်တဲ့ကိုစေးသွားတယ် ကာဗာန oh. oh so ိုမီတာလေးကိုစီသွား၊ဘဲတဲကိုစီသွားမယ်။ကာဗာနိုမီတာလေးကိုစီသွားရင် तू ကနေနေပဲခံနိုင်တာအိုင်ကြီးသာစီသွားအဲ့ကောင်ဘာဖြစ်သွားမယ်။ပြတ်သွားမှာကျွန်းသွားမှာ။ဪညော်နဲ့လေးထွက်လာမှာဘယ်လိုဘယ်လို။အတန်လေးပါမြေသွားမှာဖုတ်ဆို။ဗါလဲ။အမဖုံးမဟုတ်ဖုံးမဟုတ်ပဲဖုတ်သွားမှာပဲကဖုတ်ဆိုအဲအဲ့လိုမျိုးလေး။ဘယ်လိုဘယ်လို။ဖုတ်ဆိုအဲဒါပေမဲ့လိုမီကြောင်းတွေမှာကျွန်းခံနေတန်ကြားဘူးတယ်မလား။အဲ့လိုမျိုးအတန်လေးရေးစုံအတန်လေးရန်ရသူကပြီးတော့တချို့အရာလေးမကြားလိုက်ဘူးတိုးလို့ကိုကလည်းကြည့်မနေဘဲလဲ့နေတယ်။ သိလားပြန်လေးထွက်လားအဲညှော်နဲ့လေးထွက်လားအဲသွားပြီကျုံးသွားပြီသဘက်ဟုတ်ပြီနော်အဲအဲ့ပြပြီနော်အပြန်ပြောပြီ I the equal to the current flowing through the galvanometer ပြောစ iao I the equal to the current flowing through the galvanometer I - I the equal to the current flowing through the shunt ပြော I - I the equal to the current flowing through the shunt သင်္ကြန်စားစုစုပေါင်းဆရာပြောပါဘယ်နှခုလဲပြန်စားမယ်ပြောစ iao R = the resistant of the galvanometer R = the resistant of the shunt or shunt resistant I = the current flowing through the ammeter I = the current flowing through the galvanometer galvanometer I - I = the current flowing through the shunt ဒါပဲတဲ့အားလုံးဆရာတို့လိုနေတာပါလိုနေတာလေဘသူရဲ့ resistant လဲ ရှေ့ resistor ဘသူက resistor ရှေ့ resistor ကိုလိုချင်တာနောက်ဆုံးမှညီများချင်းလေးရလာမယ်အဲ့ညီများချင်းတွတ်ထုတ်တဲ့နေပါဆရာသင်ပေးမယ်မေ့သွားရင်တွတ်ထုတ်လို့ရအောင်ဘယ်လိုလိုမေ့သွားရင်တွတ်ထုတ်လို့ရအောင်မေ့သွားရင်တွတ်ထုတ်လို့ရအောင်သင်ပေးမယ်ဒီလိုကြည့်တာဒါမှအမီတာနော်။လာပြီဆရာမေ့တာပြင်ပုံမှန်ကြည့်ရင်ဂါဗာနိုမီတာနဲ့ရှမ်းနဲ့ဘယ်လိုဆက်တာလဲ parallel မှာဘာတူလဲ potential difference တူတယ်ဘာတူတယ် in parallel ဘာ parallel same potential different မျိုးစုံစုံနေကြအများနဲ့စုံနေကြ၃ကပြန်ဆို in parallel same potential different in parallel same potential different in parallel same potential different အများနဲ့စုံနေကြနော်ကျောင်းသားတွေကမေးမေးဖြစ်တယ်ကျူကျောင်းသားတွေကမေးမေးဖြစ်တယ်နော်ပေါက်ကြရည်ဖြစ်တယ်တခန်းမေးပြီးသွားရင်တခန်းအောင်မေးဖြစ်တယ်စာ ਉ ဘာလို့အဲ့ဒါလဲဆရာအစိုးရအလုပ်ထားတဲ့စနစ်ကလွဲမှားနေခြင်းကြောင့်အကလေးတွေမှာဒုက္ခနော် ကဲနိ့မေးမေးပြတာ potential difference အတူတူပဲအဲ့တော့ပြောပြီ shunt မှာရှိမဲ့ potential difference နဲ့ galvanometer မှာရှိမဲ့ potential difference တူတူပဲ potential difference of shunt s u n d shunt equal to potential difference of galvanometer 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 ရဲ့ potential difference နဲ့ shunt ရဲ့ potential difference တူတူပဲဆက်လုံးမှာရှိတဲ့ ohm's law equation လေးပြန်ရေးရမယ်လေးမှာပြောစီအောင် i = to I, v I are, oh = V / R အုံစောရပြောစောင်း V = I R potential difference လို့ယူရင်သက်ဆိုင်ရာ I နဲ့သက်ဆိုင်ရာ R နဲ့မြောက်ဘလိုဘလိုသက်ဆိုင်ရာ I နဲ့သက်ဆိုင်ရာ R နဲ့မြောက်မေးတော့မေးရှန်ရဲ့ potential difference လို့ယူရင်ရှန်နဲ့ကိုစီးတဲ့ current ကဘာတူလဲပြော I - I အသေးသကားကိုထေချာပြောမပီကလာပီကလာမလုံးနဲ့ I - I အသေးသူရဲ့ရှန်ရဲ့ resistance မှာလေ အားသေးအိုင်အိုင်မိုင်းအိုင်သေးနဲ့အားသေးနဲ့မြောက်ဟိုဘက်မှာသွားမယ်ဂေဗာနိုမီတာရဲ့ပိုတန်ရှယ်ဒီဖရန့်မင်းပြီသူ့ကိုဆီးတဲ့အိုင်ကဘယ်လိုလဲအားသေးအိုင်သေးသူ့ရဲ့အားကဘယ်လိုလဲအားကြီးအားကြီးအိုင်*အားကြီးမရှင်းအောင်လားပြီးပြီသဘက်နောက်ဆုံးလိုချင်တာဆရာတို့ကဗားသေးလိုချင်တာလေအားသေးလိုချင်တာရပြီအားသေးဒါတော့စားလိုက်စားပြီအားသေး=အားကိုရှေ့ထုတ်ထားလိုက်အားကြီးအင်တိုလေးပါတဲ့ပြော i the อ่อมาอောက်กระทวาสแม่กอ i - i the อนุปาลุกวินดาเลขาตาดาเวปิอะล่ะนี่บาแล้วสิอ่ะ shunt resistant เปียวบาแล้ว shunt resistant ตะนี้อะဖြင့်ပြောเอง resistant of the shunt เปียวบาแล้ว shunt resistant or resistant of the shunt r = r g * r g เนาะ r g မဟုတ် r g * i the by i - i သေးအကျိုးမရအောင်တော့အဲ့ဒါလေးဆိုရပေါက်ကရလေးဆိုရင်မိမောက်မတည့်ဘူးဆိုပြမယ်ပြန်ဆိုရမယ်နော်တော့အကျိုးအစားဆိုတာတော့မနှဲဆိုရပါလေစာအလွတ်ရဖို့နေသာပြောပြီနော် shunt resistant r အသေး equal to rg * i အသေး/ i - i သေးနောက်တစ်ခေါက်ဆရာဆိုပြအောင်မယ် shunt resistant r အသေး equal to rg * i အသေး/ i - i သေးပြန်ပြောကြအောင် shunt resistant Rth = RG * Ith / I - Ith နောက်တစ်ခေါက်နောက်တစ်ခေါက် shunt resistant shunt resistant Rth = RG * Ith / I - Ith နောက်ဆုံးတစ်ခေါက်ဆိုမယ် shunt resistant Rth = RG * Ith / I - Ith ပြင်မလားအဲ့ဒါလေးရေဗီဒီယိုပေါ်ဆုံးရေးလိုက်တော့ဗီဒီယိုရင်ပေါ်ဆုံးရေးလိုက်တော့